Okay, ဒါတော့ကျွန်တော်ဒီကိုဖုန်းတလုံးက root ရှိမရှိစစ်ဆေးလို့ရတယ်ဒီ root checker ပေါ့နော်ဒီမနေ့ကကျွန်တော်တင်ပေးတဲ့ဒီ root checker ကိုဘယ်လိုဆွဲရလဲဆိုတော့ကျွန်တော်ချက်ပြပေးမယ်နော်ဒီကောင်ကိုကျွန်တော်ပြန်မှာ download ရတယ်ဆိုတော့ Play Store အနေနဲ့ download ရတယ်ဒါမှမဟုတ်ကျွန်တော်ရဲ့ဒီ video ရဲ့ description မှာလည်းကျွန်တော် link ချပေးထားပါမယ်နော်ပြီးတော့ကိုဖုန်းမှာ install လုပ်ရတဲ့ပုံတောင်းပြီးရင်တော့ပြီးရင် root check မှာဆိုရင်တော့ဒီ verify root status ကိုနေလိုက်ပေါ့ကဲတော့ဒီနေရာမှာ root ရှိတယ်ဆိုရင်တော့ဒါမျိုးပုံစံလေး super user request လုပ်လာလိမ့်မယ်တကယ်လို့ကွာ grant လုပ်ပေးလိုက်ပြီဆိုတာနဲ့အဲ့မျိုးပေါ့နော်အစိမ်းရောင် congratulation root access property installed on your device ဆိုပြီးတော့ပြလာပါလိမ့်မယ်နော်ဒါမျိုးပုံစံလေးပေါ့ကဲတော့ root မရှိခဲ့ရင်တော့နော်ဘယ်လိုပုံစံမျိုးပြလာမလဲဆိုတော့ချက်ပြပေးမယ်နော်ကဲတော့ root မရှိခဲ့ရင်နော်ဒါကတော့ကျွန်တော် super summon 2ကိုပြန်တော့ပိတ်ပြစ်လာပါနော်ဒီစီရိုဖုန်းမှာတော့အဲ့လိုမျိုးလောက်ချင်မလို့ပါကျွန်တော်ရှိတဲ့ပုံစံမရှိတဲ့ပုံစံချက်ပြပေးရမှာเนาะကဲတော့ room ရှိခဲ့ရင်ရောဒါမျိုးပေါ့เนาะ sorry room is not properly installed on your device ဆိုပြီးတော့အခုလိုမျိုးပြလာပါလိမ့်မယ်เนาะ okay